in case ဆိုတာကိုလည်း speaking ပြောတဲ့အခါမှာအသုံးပြုတာများပါတယ်။ဒါဆိုဘယ်လိုသုံးရမှာလဲ။ဥပမာတကယ်ချင်းအနေနဲ့အပြင်တစ်ခုသွားဖို့ပြင်ဆင်နေတယ်လို့မြင်အောင်ကြည့်လိုက်ပါ။အဲ့ဒီအချိန်မှာရာသီဥတုလေးကမိုးအုံနေတဲ့ဆိုပါတော့ဒီလိုအခါမျိုးမှာဆိုရင် in case ကိုသုံးပြီးတော့ပြောလို့ရပါတယ်။ I'm taking an umbrella in case it rains. မိုးရွာခဲ့ရင်စောင်းဖို့ငါထီးယူလာမယ်။ဒီစာကြောင်းမှာဆိုရင်မိုးရွာခဲ့ရင်ဆိုတာကို in case it rains လို့ပြောထားတာကိုတွေ့ရမှာပါ။ in case ကိုအခုလိုမျိုးအခြေအနေတစ်ခုခုဖြစ်လာခဲ့ရင်လို့ပြောချင်တဲ့အခါမှာအသုံးပြုတာပါ။တနည်းအားဖြင့်အနာဂတ်မှာဖြစ်လာနိုင်ခြေရှိတဲ့အခြေအနေတွေကိုကြိုတင်ကာကွယ်ဖို့ပြောချင်တဲ့အခါမှာသုံးတယ်လို့ပြောလို့ရပါတယ်။အခုပြောထားတဲ့ဥပမာမှာဆိုရင်လေအနာဂတ်မှာမိုးရွာမယ်ဆိုတဲ့အခြေအနေကိုကာကွယ်ဖို့အတွက်ကြိုတင်ပြီးတော့ထီးယူသွားတာပါ။ဒါဆို in case ကိုအသုံးပြုပြီးတော့ speaking လေး3ချောင်းလောက်လေ့ကျင့်ရအောင်နော်။နောက်ကနေလည်းပြောပြလို့လည်းရပါတယ်။ Keep some extra money in your wallet in case you need it. မင်းလိုအပ်ခဲ့ရင်သုံးရအောင်လို့ငွေပိုငွေရှန်လေးမင်းပစံအိတ်ထဲမှာရှူလာခဲ့အောင်။ Bring a snack in case you got hungry. မင်းပိုက်စားရင်စားလို့ရအောင်လို့တရေစာမုန့်ကိုရှူခဲ့လေ။ Pack a jacket in case it got cold. ချမ်းရင်ဝတ်ဖို့အတွက် jacket ထည့်လာခဲ့အောင်။ကဲဒါဆိုရင်တော့ in case ကို speaking ပြောရင်ထည့်ပြီးတော့သုံးတဲ့နည်းတွေကိုသိသွားပြီလို့ထင်ပါတယ်။နောက်ဗီဒီယိုတွေမှာတော့ဘယ်စကားလုံးတွေရဲ့အသုံးပြုပုံတွေကိုသိကြလဲဆိုတာ comment မှာရေးသွားပြီးလို့ရပါတယ်။ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ။ See you all again in the next video. Bye bye everyone.